အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုဒီညတိုက်ကူးတင်ဆက်ပေးမယ့်အစီအစဉ်မှာတော့ဒီကိုကာကိုလာပလင်းရဲ့ဒီမှာအဲထဲမှာပူချင်းလေးရဲ့အထည်ပြောပေါက်တာအတန်းကျယ်သွားရင်တော့ရက်ွက်လူကြီးကျောင်းနေပါတော့ကျွန်တော်ရောက်သွားနိုင်ပါခင်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်ရေအားလုံးအခုဒီအစီအစဉ်တင်ဆက်တော့မှာပါအခုဒီအစီအစဉ်တင်ဆက်မှတ်သူတွေအနေနဲ့ကျွန်တော်ဇွန်လင်းမောင်နဲ့ကျွန်တော